ကလီဇော်ပါဒီကနေ့စက်တီမာလာ26ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမမြန်နင်းခင်ကတင်ဆက်ပေးတော့ပါမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့တန်တွင်းမြို့ကိုစစ်ကောင်စီကဘုံကျဲခဲ့လို့အရဲသား73ယောက်သေဆုံးပြီး25ယောက်ဒဏ်ရာရခဲ့တဲ့သတင်း။မြေပုံမျိုးနေကကန်ထောင်းဤမြို့ကိုလေစစ်ကောင်စီကဘုံကျဲခဲ့တဲ့အတွက်အသက်17နှစ်အရွယ်မင်းကလေးငယ်တယောက်နဲ့အသက်38နှစ်အရွယ်အရဲသားတယောက်သေဆုံးခဲ့တဲ့သတင်းနဲ့ပေါက်တော့မှဖမ်းဆီးခံခဲ့ရတဲ့မွတ်စလင်ရေလုံသား18ယောက်ထဲက15ယောက်ကိုစစ်ကောင်စီကလွတ်ပေးခဲ့တဲ့သတင်းအပအဝင်ထူခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့ပါမယ်ရှင်။တန်တွင်းမြို့ကိုဒီကနေ့မနက်9နာရီကျော်အချိန်မှာစစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ခလီငယ်ရီအပအဝင်စစ်ပီးဆောင်73ယောက်သေဆုံးခဲ့ပြီး25ယောက်ဒဏ်ရာရရှိခဲ့တယ်လို့သတင်းရရှိပါရယ်။စစ်ကောင်စီဂျက်တိုက်လေယာဉ်တစ်စီးဟာတန်တွင်းမြို့နေခံမနဲ့တဘောအပဝင်းကျင်ထိမ့်သိမ့်ရေးရုံးတွေကိုပုံကြီးတိုက်ခိုက်ခဲ့ရမှာအခုလိုစစ်ပီးချောင်တွေတည်ဆုံးရတာလို့အာရခတက်တော်ပြောခွင့်ရသူဦးခိုင်သူခါကအတည်ပြုပြောဆိုပါရီမနက်9နာရီကျော်အချိန်မှာစစ်ကောင်စီကဂျက်ဖိုက်တာနဲ့ပုံကြဲခဲ့တာဖြစ်ပြီးတည်ဆုံးတဲ့သူတွေအထက်မှာတော့ခလီငယ်ရီတက်ကြီးရွေဦးရီလေးပါဝင်နေလို့သူကပြောပါရီတရားရရှိခဲ့တဲ့သူတွေကိုတော့ဆေးရုံကိုပို့ဆောင်ထားပြီးစစ်ကောင်စီကဒီလိုအရသာပြည်သူတွေစစ်ပီးချောင်နေတာကိုဒီဝေချက်ရှိရှိနဲ့ပြစ်မှတ်ထားတိုက်ခိုက်တာလူလေးဥခိုင်သူခါကပြောပါရီဒီလိုတိုက်ခိုက်တာဟာစီးရဆိုးမှုကိုပျောင်ပျောင်တင်းတင်းကျူးလွန်တာဖြစ်တယ်လို့ဂျနီဘာကွန်ဗင်းရှင်းကိုလေပျောင်ပျောင်တင်းတင်းရှိုးဖောက်တာဖြစ်တယ်လို့ဥခိုင်သူခါကပြောဆိုပါရီမြေပုံမျိုးနေကကန်ထောင်းဦးမျိုးကိုလေစစ်ကောင်စီကမနေ့ကညနေ၄နာရီလောက်မှာဂျက်တိုက်လေနဲ့ပုံကြီးတိုက်ခိုက်ခဲ့လို့အသက်17နှစ်အရွယ်မင်းကလေးငယ်တယောက်နဲ့အသက်30ကျော်အရွယ်အရဲသားတယောက်သေဆုံးခဲ့ပါသည်။ဒါ့အပြင်နောက်ထပ်17နှစ်အရွယ်မိန်းကလေးငယ်တယောက်နဲ့တက်ကြီးပိုင်းတွေအပါအဝင်9ယောက်တင်ရာရရှိသွားခဲ့တယ်လို့သိရပါသည်။သေဆုံးသူတွေဟာကန်ထောင်းဦးမြို့ရောသားရရက်ွက်ကဖြစ်ပြီးတင်ရာရသူ9ယောက်ထဲက3ယောက်ဟာလေသေဆုံးသူတွေနဲ့တရက်ွက်တေးမှနေထိုင်သူတွေဖြစ်ကြတယ်လို့ဒေသခံတွေကနရင်းစရာကိုပြပြကြပါသည်။ကန်ထောင်းဦးမြို့ကစီစခန်းမှာခိုးလုံနေကြတဲ့တက်ကြီးပိုင်းတွေအပါအဝင်စီဗီဆောင်၄ယောက်လေးထိခိုက်ဒဏ်ရာရရှိခဲ့ပါသည်။ထိခိုက်ခဲ့တဲ့သူတွေအထက်မှာကန်ထောင်းဦးမျိုးဖုံတော်ကြီးအကြောင်းနှောင်းမှာတော်တလင်းလာဆုပ်ရှိရဲ့ဥပုံနေဖြစ်တဲ့အတွက်ဥပုံဆောင်နေသူတို့ချို့လေးပါဝင်နေလို့သိရပါသည်။ပေါတော်မြို့နေကအနောက်ရေးမွတ်စလင်ကျေးရွာကရေလုံသား18ယောက်ကိုပြီးခဲ့တဲ့စက်တင်ဘာလ23ရက်နေ့ကစစ်ကောင်စီနေပြည်တော်ကဖမ်းဆီးသွားခဲ့ပြီး15ယောက်ကိုလွတ်ပေးလိုက်တယ်လို့သိရရှိပါသည်။ဖန်စီခံရသူတွေအထက်က15ယောက်ကိုအဲဒီနေ့ည7နာရီလောက်မှာလွတ်ပေးခဲ့ပြီးကြံ2ယောက်နဲ့ဆက်လီတစည်းကိုအခုချိန်ထိနေပြီးမှဖန်စီထားစေဖြစ်တယ်လို့ကြီးရော်သားတယောက်ကပြောပါရီစစ်ကောင်စီကအပြစ်မဲ့အရဲသားမွတ်စလင်တယောက်ကိုပြန်လေလွတ်ပေးတာမရှိတဲ့အတွက်အသက်အန္တရာယ်ကိုကြီးရော်သားတွေကစိုးရင်ကြောင်ကြနေကြပါရီသူတို့ဟာဆက်လီနစည်းနဲ့အဲဒီနေ့နေ့လီကကလဒန်မြစ်ထဲမှာပိုက်ချဖို့သွားတဲ့အချိန်မှာစစ်ကောင်စီနေပြည်ကတနက်နဲ့6လမ်းပစ်ခတ်ပြီးဖမ်းဆီးခဲ့တာဖြစ်ပါရီရခိုင်ဒေသခံတွေဟာစစ်ကောင်စီကလမ်းပန်းဆက်တွေအကုန်လုံးကိုဖျက်တောက်ထားတာကြောင့်စာဝတ်နေကျက်တင်းနေပြီးစစ်ကောင်စီရဲ့အဖမ်းဆီးကြကနေအရေးစွန်ပြီးတော့မွတ်စလင်ဒုက္ခသည်တွေလေးငါးဖမ်းနေကြရတာလို့ဆိုပါရီဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်ဒီရင်းတဲ့တပုတ်အနေနဲ့ကတော့ရှမ်းပြည်တောင်ပိုင်းဖေခုံမြို့နယ်မှာရေမကျသေးတဲ့အတွက် KCE နဲ့စားနေအခါအကူအညီတွေလိုအပ်နေသေးတယ်လို့ကုညီ KCE ဆောင်ရွက်နေသူတွေကပြောပါရီစစ်ဘေးဒုက္ခသည်တွေနဲ့နေအိမ်အများပြားဟာရေနှင်းမြုပ်နေစေဖြစ်ပြီးအမိုးကနဲ့အစားအသောက်တွေအရေးပေါ်အကူအညီတွေလိုအပ်နေတယ်လို့သိရပါရီဖေခုံမြို့နယ်မှာစစ်ကောင်စီတပ်ဖွဲ့တွေစစ်ကြောင်းထိုးတိုက်ခိုက်နေရတယ်ရှိနေပြီးရေကြီးနှိမ့်မြုံနေတဲ့စစ်ဘေးဒုက္ခသည်စခန်းတွေကိုကုညီထောက်ပံ့မဲ့ရိက္ခာပစ္စည်းတွေရောက်ရှိဖို့ခက်ခဲနေတယ်လို့ဒေသခံတွေစီကနေသိရပါတယ်။ဖေခုံမြို့နယ်ထဲကလွေဖီ၊နန်းတုတ်၊အုံတိုင်း၊နန်းပေါ်လုံး၊နန်းစုအပါဝင်ကြီးရော်အများစုဟာရေကြီးနှိမ့်မြုပ်ခဲ့တာလို့ဒေသခံတွေကပြောပါတယ်။လက်ရှိမှာအဲ့ဒီစစ်ဘေးရှောင်စခန်းတွေကိုအလူရှင်တွေကကုညီပေးနေပေမဲ့လူဦးရေနဲ့အလူရှင်အရှိုးမမျှတာကြောင့်တောက်ရည်တန်စားနေအခါတွေနဲ့စေဝါအကူအညီတွေလိုအပ်နေတယ်လို့သိရပါတယ်။ရေဘေးတင်ဒေသခံတချို့ဟာ
ဝန်ပြဝန်လျှော်ယောဂအဖျားယောဂအအေးမိချောင်းဆိုးသူတွေလေးရှိနေတယ်လို့ကလေးတွေလေးအဟာရပြက်လက်နေတယ်လို့လည်းသိရပါတယ်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့တခြားနိုင်ငံတွေကသတ်မှတ်ပေးတဲ့သဘောတူညီချက်တွေကိုဘယ်တော့မှလက်ခံမှာမဟုတ်ဘူးလို့ယူကရိန်းသမ္မတဇီလန်စကီကခုလသမဂ္ဂထွေထွေညီလာခံမှာမနေ့ကပြောဆိုလိုက်ပါတယ်။ယူကရိန်းကိုရုရှားနိုင်ငံနဲ့ဆွေးနွေးဖို့အတွက်တရုတ်နဲ့ဘရာဇ
တင်းတွေကဖော်ပြကြပါတယ်2014ခုနှစ်ကခရိုင်းမီးယားကျွန်းဆွေကိုရုရှားကတစ်ဖက်သက်မသိမ်းခင်မှာရှိနေခဲ့တဲ့နိုင်ငံတကာညီနမိတ်အတိုင်းသဘောတူညီကြဖို့လေယူကရိန်းသမ္မတကတောင်းဆိုလိုက်ပါတယ်နင်းမြေတည်တံ့ရေးနဲ့အချုပ်ချာအာဏာခိုင်မြေရေးဖြစ်တဲ့ယူကရိန်းရဲ့အခွင့်အရေးကိုလေးစားပြီးကုလသမဂ္ဂဗဒေညံကိုအမြင်မှဆုံဆွေးကြရမှာဖြစ်တယ်လို့ယူကရိန်းသမ္မတကဆိုပါတယ်ရုရှားသမ္မတပူတင်ဟာသူ့သဘောနဲ့သူရန်လိုနေတာရမမဟုတ်ပေငင်းကြံအေးရဖို့အတွက်အင်းနဲ့အာနန်ဆောင်ရွက်နိုင်မှာဖြစ်မယ်လို့မစ္စတာဇလန်စကီကကုလသမဂ္ဂလုံခြုံရေးကောင်စီမှပြောဆိုထားပါတယ်ရှင်နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲနောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်နရင်းစရာရုပ်သံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အားလုံးကျန်းမာရွှင်လန်းကြပါစေရှင်